အားလုံးမင်္ဂလာပါဒီတစ်ပတ်မှာတော့ကျွန်တော်တင်ပြမယ့်အကြောင်းအရာတော့အားလုံးသိကျင်နေတဲ့အကြောင်းအရာတွေကတစ်ခုပဲဖြစ်ပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ကအများအားဖြင့်ကျွန်တော်တို့ migrate ဘယ်လိုလုပ်ရမလဲဘယ်လိုကြောင်းလာတက်ရမလဲစသဖြင့် information တွေကိုပဲကျွန်တော်အများအားဖြင့် sharing လုပ်ပေးနေကြပါတော့ဒီတစ်ခါမှာတော့ထူးခြားတဲ့အစီအစဉ်တစ်ခုအနေနဲ့အားလုံးပဲသိကျင်နေကြတယ်ကျွန်တော်ရဲ့ audience တွေမှာလည်းပါဝင်နေတယ်တိချစ်သူတွေတဲ့ကျွန်တော်တို့ migrate လုပ်ရင်ကိုယ့်ရဲ့တိတွေကိုဒီနိုင်ငံဘယ်လိုတည်လာလို့ရလဲဘယ်လိုခေါ်ဆောင်လို့ရလဲဆိုတဲ့တိချစ်သူတွေတွေသင်ပြပေးမယ့်အကြောင်းအရာတွေပဲဖြစ်ပါတယ်ဒီဒီပတ်မှာတော့ကျွန်တော်ဖိတ်ခေါ်ထားတဲ့ဂျိုကတော့ WhatsApp with Crystal မှာကျွန်တော်ရဲ့ညီမ Crystal ပဲဖြစ်ပါတယ်။ကျွန်တော်ရဲ့ Crystal ကကျွန်တော်ညီမလေးကသူ့ရဲ့တိလေးတွေကိုဒီနိုင်ငံကိုဘယ်လိုတွေတောင်းရရတယ်ဘယ်လိုအခက်အခဲတွေလက်ရေးဆိုင်ခဲ့ရတယ်ဘလော့တွေကုန်ကြရတယ်ဘလော့တွေကိုစီမံခဲ့ပြီးတိလေးတွေအတွက်အားတွန်းခွန်ဆိုင်လုပ်ခဲ့ပြီးဒီနိုင်ငံကိုပြောင်းလာခဲ့တယ်ဆိုတာကိုကျွန်တော်နဲ့အတူတူမေကွန်လင်းနေမေးပြီးသူတို့ဆက်ပြီးချိန်ဆရအောင်ပါ။ Okay.Cool, so I'll make sure to meet you, my dear. You my lady, Crystal, will be here. Hello, people. This is Crystal. Hello, you my lady. You come out of a go, lavi, that the Pamau do you do today? I go, Mere, so, Orient, and Maga, who may go, Yagi, she ago. Emma, the two in major, a tea lady in a Latin name, I don't know. Emma goes on, or you my tea lady call out, go to Yare. As well, a good in a meeting, and you are.migrate လုပ်မယ်ဆိုတော့ဒီတိလေးတွေကိုဘယ်လိုခေါ်လာဖို့ညီမစိတ်ကူးရခဲ့တယ်ပေါ့အဲ့ဒါလေးရင်ပြောပြပါပထမဆုံးအနေနဲ့နိုင်ငံပြောင်းမယ်လို့စိတ်ကူးရဲ့အချိန်မှာသူကလည်းကိုယ်မိသားစုဝင်လေးဖြစ်နေတဲ့အတွက်ကြောင့်မလို့သူတို့တက်ကူလည်းထည့်တင်စဉ်းစားပြရတယ်အဲ့တော့ကိုပြောင်းမယ်လို့စဉ်းစားတဲ့ဟိုကသူတို့ပြောင်းဖို့သူတို့ခေါ်ဖို့အချိန်ကြီးမဲ့နိုင်ငံလည်းရွေးချယ်ခဲ့တယ်နောက်ပြီးတော့ကိုသွားတဲ့နေရာကိုသူတို့လိုက်နိုင်ဖို့အတွက်လည်းအများကြီးကြိုးပမ်းကြရတယ်ပေါ့ဒါတော့ကိုယ့်ရဲ့ဟိုသူတို့လည်းပေါက်ဆလေးရနေပြောမြည်လာတာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုလထရက်ခဲတောင်းထားရဲ့သူရှိလာတာမှအဲသူတို့ဖွဲပြီးတော့ကိုနဲ့အဝေးမှာမထရက်ခဲတဲ့အတွက်ကြောင့်မို့လို့ခေါ်ဖို့အတွက်သုံးချက်ခဲ့ပြီးဖြစ်ပါတယ်ကောင်းမွန်တဲ့ရေကြတော့ဘာပြောညီမပြောတဲ့အထဲမှာပါသွားတာလေတို့ပေါက်စီတွေကနေမွေးလာတော့ဒါဆန်ရုပ်တွေတော့ကြီးဝိုင်းလို့ပြောရအောင်တော့ဘာပြောကိုကထွက်ပြီးသူများလက်ထက်မှာတောင်းတဲ့လူတွေရှိနေတော့မှမပေးရခဲ့တဲ့နေရာလေးကိုခေါ်လာဖို့အတွက်အဲအဲ့ဒါပို့တာပေါ့ဒါဆိုညီမအခုရွေးချယ်လိုက်ပြီဆိုတော့ဒီတိလေးတွေကိုခေါ်လာဖို့ညီမဘလို့ဘာလေးစလုပ်လဲရောပြောပြပေးလို့ရဟုတ်ကဲ့အရင်ဆုံးအနေနဲ့ကညီမကဒီ relocation မလုပ်ခင်မှာဒီ relocation service တွေလိုက်စုံစမ်းတယ်စုံစမ်းပြတော့ရှာနေပြီး quotation တွေအရင်လိုက်တောင်းရှိတယ်ပေါ့နော်ဒါအဲ့မှာဖြစ်ချင်တော့ခရစ်စတမှာရှိတာကကလေးကကြောင်လေး၃កောင်ဖြစ်နေဆိုတော့သူတို့ပေးတဲ့ quotation နဲ့ကိုယ့်ရဲ့၃កောင်ကြီးဆိုရင်မတရားအရမ်းများနေအဲ့ကြောင့်ဟုတ်လို့ကိုယ့်ဘာသာကိုအစအဆုံး process ကိုကိုယ်ကိုယ်တိုင်တာဝန်ယူပြီးလုပ်ဖို့အတွက်ဆုံးဖြတ်ခဲ့ရတယ်ဆိုတော့အကယ်၍ relocation service ယူမယ်ဆိုရင်တော့လူသက်တာမယ်ပေါ့ဒါပေမဲ့ကိုကမီ service ယူပြီးပဲအစအဆုံးလုပ်ခဲ့တဲ့ကြောင့်ဟုတ်လို့လူတော့ပင်မန်းတယ်ဒါပေမဲ့ကုန်ကြမ်းစိတ်တိုင်းမှာတော့နည်းနည်းတက်တာပြီးတော့မှ၃កောင်လုံးကိုကိုနဲ့တူတူခေါ်လာပြန်ရခဲ့တယ်ပေါ့ဟုတ်ကဲ့ညီမခေါ်လာတာ၃កောင်ပေါ့ဟုတ်ကဲ့ဟောចောင်းလေးတွေចောင်းလေးတော့နာမည်လေးတော့မလို့ရခေါ်ရီယိုမိုင်လိုနဲ့ဟောလိကပါအိုးချစ်စရာလေးတွေအခုအနေနဲ့ထပ်ပြီးသိကြတာညီမအဲ့ဒီចောင်းသူတို့ကိုကိုကိုတိုင်းစီစဉ်ခဲ့ပြီဆိုတော့ဒါတော်တော့အလုပ်ရှင်ပါပေါ့နော်ဟုတ်ကဲ့အဲ့ဒီ project လေးတွေကိုဒီကျွန်တော်ရဲ့ဒီ audience ညီရောညီမရဲ့ audience ညီရောညီမ sharing လုပ်ပြီးလို့ရဟုတ်ကဲ့ရပါတယ်ကိုပထမဆုံးအနေနဲ့ညီမတို့ကစင်ကူကနေပြောင်းလာဖြစ်တဲ့အတွက်ကြောင့်မို့လို့အားသာချက်အနေနဲ့ New Zealand နိုင်ငံ MPI ကနေပြီးတော့ UK stream နိုင်ငံတွေကနေခေါ်လာလို့ရှိရင်တချို့ rules တွေကနေပြီးတော့ခင်လို့ပြင်ရှိတယ်ဒါပေမဲ့လောက်ရမယ့် vaccine တွေသူတို့ vaccine ထိုးရမယ်နောက်ပြည့်အခါမှာ external parasite internal parasite treatment တွေကိုသူတို့သတ်မှတ်ထားတဲ့ deadline တွေ date တွေအဲ့ဒီဟာတွေနဲ့ကိုက်ညီတဲ့အချိန်တွင်းမှာလုံဆောင်ရမယ်။နောက်ပြည့်ထွားမှာ export permit ပေါ့နော်။စင်ကာပူကနေပြီးတော့ export permit လျှောက်ကမယ်။နောက်ပြီးတော့နယူးဇီလန်ကနေပြီးတော့ import permit လျှောက်ကမယ်။အဲ့မှာစင်ကာပူကနေပြီးတော့ export permit ကတော့ရက်30အချိန်ပေးထားပေးမယ်။နယူးဇီလန်ရဲ့ import permit ကတော့24နာရီအတွင်းသာရပါတယ်။အဲ့အတွက်တိချစ်ပြည်များဂတိထားရမယ့်အကြောင်းအရာကအကယ်၍ကိုက export permit လျှောက်မယ်ဆိုလို့ရှိရင်နယူးဇီလန်ရဲ့ဝင်မဲ့ရက်၊လေရင်ဆောက်ရောက်မဲ့ရက်ပေါ့နော်။အဲ့ရက်ကိုတွေ့ရမယ်။ကိုကလေရင်ထွက်ပါမဲ့ရက်နဲ့ဘလောက်အချိန်ကြာကြာလေရင်စီးရမလဲ။ဘာလို့လဲဆိုစင်ကာပူကနေပြီးနယူးဇီလန်ကိုလေရင်စီးရအချိန်ကအနည်းဆုံးက10နာရီကြာတယ်။ဆိုတော့ကိုဘက်ကနေပြီးတော့ဒီဘက်ကိုကြောင်းမဲ့အချိန်ရဲ့နောက်ပြီးတော့ဟို time different time zone different ရှိတယ်လေ။ဆိုတော့အဲ့ဟာလေးတွေတစ်ချက်စဉ်းစားရမယ်။ तू ကဒီပါမစ်ရက်ကျော်သွားလို့ရှိရင်
တင်ပေးခွင့်လုံးဝမရှိဘူး။ဩဆိုတော့နောက်ဟိုကြောင်လေးတွေကလည်းလူစကားမပြောတဲ့အခါကျတော့တခုဖြစ်ဖြစ်တော့ချင်းသူမရှင်းတာဘူး။ဟုတ်တယ်ဟုတ်လေရင်ချင်းကလည်းကြာတာနဲ့ဟုတ်တယ်အဲ့တော့အဲ့ import permit export permit ကတော့တော်တော်အရေးကြီးတယ်။နောက်ပြီးတော့စီမူပွားနေပြီးတော့ vaccine နေ medical check up လုပ်ထားတဲ့စာရွက်တွေနောက်ပြီးတော့အဲ့ဒီ treatment လုပ်ထားတဲ့ certificate တွေအကုန်လုံးကို AVS အာစင်ပေါ်မှာတော့ပြီးတော့ထောက်ခံချက်ဆိုပြီးတော့ဒီဟာတွေအတိအမှတ်ပြုဒစိတုံးဖိတ်တာအဲ့ဒီဒစိတုံးဖိတ်တဲ့ဟာကလည်း within 24 hour မှာပဲလုပ်ရတယ် sorry နေတော့ stress ဖြစ်တယ်ဘာလို့လဲဆိုတော့ကိုကလည်း relocate လုပ်မှာမနေ့တည်းဆိုလေးရင်စီရအောင်မယ်ခရစ်ဆယ်တို့ကကြတော့ကလေးတွေကိုခေါ်လာတဲ့အခါမှာကိုနဲ့အတူတူတရက်ထဲခေါ်လာဖြစ်တယ်လေးရင်တလေးရင်နဲ့စီးလာပါဘောနော်အဲ့ဒါကြောင့်မို့လို့လူအတွက်လည်းပြင်ရတယ်သူတို့အတွက်လည်းပြင်ရတယ်ဘောနော်အဲ့တော့အလုပ်ပုံများတာပေါ့ဒါမဲ့လည်းဟိုဒီရောက်ပြီးတော့အကုန်လုံးအဆင်ပြေသွားတော့ကောရကြိုးနဲ့တက်ဟုတ်ကဲ့ဟုတ်အဲ့ခုညီမပြောရတဲ့အချိန်မှာဆိုရင်ဒီနယူးဇီလန်ဘက်ကိုလည်းညီမကိုရာအကုန်စီစဉ်ရတယ်ခုနညီမပြောရတဲ့စင်ကူမှာလည်းညီမလိုအပ်တဲ့စာအစံလေးလောက်ရတော့နိုင်ငံလုံးအတွက်ကိုခေါ်မဲ့ဒီကိုရဲ့တိလေးရယ်ပတ်သက်တဲ့စာအစံလေးအားလုံးကိုကိုနေထိုင်တဲ့နိုင်ငံလေးနဲ့ဟောကိုသွားမဲ့နိုင်ငံလေးတွေအတွက်ပါတခါလေကိုကိုယ်တိုင်ပဲအကုန်လုပ်လိုက်ရတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုခုတိလေးတွေကိုကျွန်တော်တို့ခေါ်လာမယ်ဆိုရင်ရောညီမအင်းနဲ့အဲ့တော့ Orion ကိုလိုချင်ပေးခြင်းလဲနောက်ဒီလေရင်ချင်းရော Transit ဆိုရင်ပို့ပြီးစင်ပြေလာတိုင်းရဲ့လေးကြောင်းလည်းပဲလာရင်ကောင်းမှာခါကျရင်တိချစ်သူတွေကခေါ်ကြတာရှိရဲ့ငွေကြေးအကြောင်းကြောင့်လေကြောင်းတို့အနေနဲ့ဒါတိုင်းရဲ့လေးရင်ချင်းရမလား Transit လေးရမလားညီမအင်းနဲ့ဘယ်လိုရင်တော့ပို့ပြီးဘယ်လေရင်ချင်းတော့ပို့ကောင်းတယ်ဘယ်လိုအကြံလေးရောပေးခြင်းလဲဟုတ်ကဲ့ခရစ်ဆယ်ရဲ့ကြောင်လေးအာ3កောင်စလုံးက9နှစ်ကနေပြီးတော့6နှစ်အရွယ်အတွင်းမှာရှိတယ်။လေရင်ကြာချင်းအပြင်ကိုသူတို့ကဒီ before departure မှာချက်ပြီးကြိုပြီးတော့ဝင်ရတယ်။ဟုတ်ကဲ့အဲ့ဒီအတွက်ကြောင့်မလို့သူတို့ဒီလောင်အိမ်ထဲမှာဘယ်လောက်ကြာကြာအချိန်နေရမလဲဆိုတာရင်လေရင်စီးတဲ့အခါမှာသူတို့ကအရင်ကြောက်တက်လားသူတို့တွေ anxiety issue တွေပါလေရှိလားဆိုတော့သူတို့တွေအများကြီးစဉ်းစားပြရတယ်။ဆိုတော့ဒီပတ်ဝန်းကျင်ဒီစုညံတန်နေနဲ့သူတို့ဘယ်လောက်ကြာကြာနေနိုင်လဲ။ဒါကြောင့်အရင် stress ဖြစ်ပြီးတော့ဆိုတတိလက်သွားရဲ့တီဗီတွေရှိတတ်တယ်ဆိုတော့အဓိကကတော့ဖြစ်ဆက်အကြံပေးချင်တာကတော့ direct flight တွေကိုအကြံပေးချင်တယ်နောက်ပြီးတော့ flight delay မဖြစ်တဲ့တကယ်ကိုမှကြုံကြည်စိတ်ချရတဲ့ဟိုလေကြောင်းလိုင်းမျိုးကိုရွေးစီခြင်းနဲ့ဖြစ်ဆက်တို့ဓာတ်လုံးကတော့ Air New Zealand နဲ့ Singapore Airline အဲ့ဒီကသူတို့အတူတူကုပေါင်းကြုံတန်းနေပြီးကြောင်းလိုင်းလေးတော့ဖြစ်ရတယ်ဟုတ် direct flight ဆိုတော့ပုံပြီးကလေးတွေအတွက်ပုံပြီးကောင်းတာပေါ့ဟုတ်ကဲ့ပြီးတော့အရန်လဲပြေးပုံမှာလဲ view site ရဲ့ Christian သူတို့အာဒီသူတို့ရဲ့နေရာထဲကိုဝင်နေချိန်တောင်မှဆက်လက်ပင်ရိုက်ပြီးတော့လာပြီးတော့ကြာကြာတော့ airline staff တွေကနေကလေးနဲ့တူတူမီမီမော်ရောက်ပါပြီလို့လားအဲ့လိုပြောလို့လာပြာကြောင်းလဲစားပြေကောင်းတယ်စားပြေအရန်ကောင်းတယ်ဆိုတော့အရန်ကို recommend လုပ်ပါတယ် Air New Zealand ကိုလဲကျေးဇူးများကြီးလဲတင်ပါတယ်ကလေးတွေကိုရေလဲထည့်ပေးတယ်အစာလေးတွေလဲသူတို့အတွက်သူတို့ရဲ့ crate လေးပေါ့နော်အဲ့မှာထည့်ပေးလိုက်တဲ့ဟာလေးတွေကိုအစာပတ်ထည့်ထည့်ပေးတယ်ဒီကပြေးဆိုင်ပြေးရောဒီလေးပြေးဆိုင်ရှောက်မှာကောင်းတာပေါ့လေကြောင်းလိုက်တော့ကောင်းသွားတယ်လို့ပြောလို့ရအောင်နော်ဟုတ်ကဲ့သူတို့ဒီ New Zealand ကိုရောက်လာပြီးတဲ့အခါမှာတော့သူတို့က MPI နဲ့အာ check up တွေလုပ်တယ်လုပ်ပြီးတဲ့အခါမှာ quarantine center ကိုတန်းပို့လိုက်တယ်ဆိုတော့ဒီနိုင်ငံလေးရောက်ပြီးတော့တီလေးတွေကို quarantine ဝင်ရတယ်ဟုတ်ကဲ့သူတို့က quarantine ဝင်ရပါတယ်ဒါတော့သူတို့ကသင်ကလာတာ baby skin sensitive ဖြစ်တဲ့အတွက်ကြောင့်မို့လို့ quarantine ကို10ရက်ပဲနေရပါတယ်ဆိုတော့သူတို့ဒီ quarantine center မှာ quarantine ဆက်ရဝင်နေပြီးတဲ့အခါမှာတော့ MPI ကနေပြီးတော့လိုအပ်တဲ့စစ်ဆေးချက်တွေလောက်ဆောင်ပါတယ်ပြီးတော့မှသူတို့ကို process ကိုပြန်ပို့ပေးပါတယ်။အမကိုတခုဖြန့်မေးနေတာကတကယ်လို့အကိုတို့ခေါ်မယ်ဆိုရင်ရောဒီတိလေးတွေကိုကိုနေထိုင်ရနိုင်ငံမှာကျန်းမာရေးစီစစ်ဖို့ပြီးလဲအကုန်စီစဉ်ခဲ့ရလားဒါမှမဟုတ်ဒီကျဲနိုင်ငံရောက်မှာပဲအချမ်းမကြီးစစ်စစ်တွေကိုလောက်ရတာ။သူကနှစ်ခါဆက်ကြတယ်။ဟောမခေါ်ခင်။မခေါ်ခင်အာနေတဲ့နိုင်ငံမှာလည်းဒီစစ်စစ်ချက်တွေကိုအကုန်လုံးလှုပ်ဆောင်ပြရတယ်။ပြီးရလိုအပ်တဲ့ vaccine တွေအကုန်လုံးကိုလည်းစီထိုးပြရတယ်။ထိုးပြတဲ့အခါမှာနိုင်ငံပိုင်းသူတို့ရဲ့တိချစ်တင်များပေါ့။ဒီနိုင်ငံပိုင်းအဲ့ AVS ပေါ့နော်စီမားဆိုရှင် Animal Association ပေါ့နော်။အဲ့ဒီကနေပြီးတော့မှထောက်ခံချက်တစိတ်တုံးထုတ်ပြရတယ်။ဒီ certificate တွေအကုန်လုံးတစ်ထောင်ကြီးစီရဲ့ဒီ certificate ဆိုတော့တော်တော်တော့အလုပ်တော့များတယ်ပြီးတော့ကျမကြီးကောင်းတဲ့တီလေးတွေလည်းဖြင်းရမယ်သူတို့တတ်မှတ်တဲ့စံချိန်ချန်ညွန်းတယ်တော်တော်တော့အလုပ်လုပ်ခဲ့ရတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အခုဆိုတော့ညီမရှင်းပြသွားတာတော်တော်တော့ပြည့်စုံနေပြီဒါပေမဲ့အခုထပ်တည်ခြင်းတွေပေါ့နော်ဘာလို့လဲ Orion နေရာလည်းအများကြီးရှိတယ်သူကတည်ခြင်းကြမှာပဲလေမျိုးတော့အဲ့တော့နောက်ဆုံးအခုမေးချင်တာညီမဒီလုပ်ခဲ့တဲ့ process တွေကကြုံခဲ့ရတဲ့အခက်အခဲတွေတော့ရှိပါလေလीဘာတွေအခက်အခဲတွေကြုံခဲ့ရလဲပေါ့နော်ဘယ်လိုတွေရင်ဆိုင်ခဲ့ရလဲပေါ့အဲ့ဒီအကြောင်းအရာတွေတော့ဟို sharing လုပ်ပေးနိုင်လားဟုတ်ကဲ့ရပါအခက်ခဲကျင်းမှာအကြီးကကတော့ MPI ရဲ့ import permit ပေါ့နော်နယူးဇီလန်ရဲ့ import permit က24နာရီပဲပေးထားတဲ့အကြောင်းကိုဥပမာ
ကိုကအကြောင်းကြောင့်ကြောင့်ကိုရဲ့ဟိုလူအတွက်လည်းအကြောင်းကြောင့်ရှိနိုင်တယ်လေနော်ကိုရဲ့အာ flight ကိုအချိန်ကျောင်းရမယ်ဆိုလို့ရှိရင်သူတို့ရဲ့ cargo service တွေကိုပါလိုက်ပြီးအချိန်ကျောင်းရတာတွေနော် import ပါမျိုးထပ်ပြီးတော့ဖြောက်ရတာတွေအဲ့လိုမျိုး extra process တွေကြာနိုင်တယ်။နောက်တစ်ခုကတော့ the same ပေါ့နော်။ခလေးကို the same ထိုးရတဲ့အခါမှာချိန်ထိုးတဲ့အခါမှာအာဖိစက်အကြောင်းလေးတုံးတော့မှာတစ်ခါကနည်းနည်းလေးအာဝါပြီးတော့အာကြီးရဲ့သိုးတယ်ဆိုတော့သူကနည်းနည်းချိန်ထိုးတဲ့အခါမှာကြောက်တတ်တယ်။ဟုတ်ပြီ။ဆိုတော့သူ့အတွက်နည်းနည်းခက်ခဲခဲ့ရပေါ့။စဉ်းစားသွားလို့ရှိရင်ဝင်းဆိုင်ခက်တွေဖြစ်တယ်ဒီက။အဲ့လို next flight ရဲ့တောင်းရမ်းတယ်ဆိုတော့ကိုယ့်အတွက်လည်း stress ရတာပေါ့နော်။ဟုတ်တယ်။ဆိုတော့နောက်ပြီးတော့ तू ကနည်းနည်းလေး overweight ဖြစ်နေတဲ့အခါကျတော့ဟို say dose ပို့ပြရတယ်။ဒါကတော့ physical ဆိုးရင်နာကဒီ say dose ပို့လိုက်တဲ့အတွက်ကြောင့်မလို့လေးကံလည်းမခံနိုင်ပါဘူးရေ။အဲ့အတွက်ကြောင့်မလို့သူ့ကိုအာအရင်ကြီးဆိုင်ခဲ့ရတယ်။နောက်ပြီးတော့သူတို့လေးတွေက indoor cat လေးဖြစ်တယ်။အပြင်တစ်ခါမှမထွက်ဘူး physical နဲ့အိမ်ထဲမှာပဲနေကြတဲ့ကလေးတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီ lean ကိုအချိန်ကြာကြီး10နာရီကျော်ကြာစီးရမယ်။နောက်ပြီးတော့ free departure check-in time နဲ့ဆိုရှင် about 19 နာရီလောက်ပေါ့နော်19နာရီလောက်ဒီလောက်အကြိုက်နေမှာနေရတယ်ဆိုတော့ဒီရက်မတိုင်ခင်မှာသူတို့ကို2လလောက်ဖြစ်စေအချိန်ယူပြီးတော့ credit ထိုင်နေပေးခဲ့တယ်။ဩ training ပေးခဲ့ရတာပေါ့ပေးခဲ့တယ်သူတို့ထိုင်မဲ့ဒီကြောင်ကြိုက်ခဲကိုရှင်ပါအောင်ပေါ့နော်ဒီအနန္တတည်းနဲ့ရှင်ပါအောင်နော်ရှင်ရန်တန်နေနဲ့ရှင်ပါအောင် training ပေးခဲ့ပေါ့နော်ဒါကတော့ကြုံတွေ့ရတဲ့အခက်အခဲလေးတွေပါပဲအဲဒါတော့တော်တော်တော့ဒီမခေါ်ခင်မှာကို2လ3လ4လလောက်ကိုအကုန်လုံးဒီချာပြင်ဆင်ခဲ့ရတာပေါ့နော်ဘုံသားစီလည်းများမယ်ဒီအလုပ်တွေလည်းရှုပ်မယ်လို့ဟိုဟိုခံမှန်းမိရပေါ့နော်ဆိုတော့နောက်တစ်ခုကညီမခေါ်လာတော့တိလေးတွေကြောင်လေးတွေတော့ဟိုတိလိုက်ရတယ်ပေါ့နော်ဒါဆိုတကယ်လို့အကိုတို့ audience တွေထဲမှာတိချစ်သူတွေမှာခွေးလေးတွေလည်းရှိမှာပဲလေဟုတ်ကိုသားသမီးလို့ဖြစ်နေတဲ့ဟိုတိချစ်သူတွေကိုမြင်မှုတွေအဲ့ဆိုသူတို့တွေနဲ့ခွေးကိုခေါ်ကျင်တယ်ရောညီမတို့ဒီကြောင်လေးတွေ project နဲ့ဟိုဆင်နိုင်တာပေါ့ညီမများဟိုခွေးနဲ့ပတ်သက်တဲ့ information တွေများတီရာရှင် share ပြီးတော့ရအောင်ဟုတ်ကဲ့ခရစ်စတိုဒီကိုကြောင်းပြီးတော့အခါမှာနောက်တငယ်ချင်းတယောက်ပေါ့ခရစ်စတငယ်ချင်းတယောက်လည်းခွေးလေးကိုခေါ်ပြီးတော့ကြောင်းလာခဲ့တယ်ဟာဒီကဟိုပဲခွေးလေးနဲ့တူတူလာခဲ့တယ်အဲ့တော့သူ့ရဲ့ process တွေကိုလည်းခရစ်စကဝိုင်းပြီးတော့ဘူးကြည့်ပြင်းနေဒီခွေးကိုခေါ်တဲ့ process တွေခရစ်စတိခဲ့ရပေါ့နော် process ဘိုင်းမှာတော့အတူတူပဲကွာခြားချက်ကအဓိက vaccine ဆိုတော့ခွေးအတွက်သူရဲ့စိစိကရဲ့စိစိချက်တွေကနည်းနည်းပုံမယ်ပြီးတော့ vaccine ထိုးရတာလည်းအဲကြောင်းလေးနဲ့ပုံသွားရပေါ့ဟောစတက်တွေအော်ကြောင်လေးတွေလောက်ရတာအထက်ခွေးလေးဆိုပိုပြီးလောက်ရတာသူတို့တက်ကတော့အဲ့ဒီကျန်းမာရေးပေါ့နော် medical check up တွေလည်းပိုများပါမယ်ဆိုတော့အလုပ်တော်နည်းနည်းပိုရှုပ်တော့ဆိုရင်ခွေးလေးတွေကိုခေါ်လာမယ်ဆိုရင်ပိုပြီးတော့ကတ်ချင်ပိုများပြီးအလုပ်ပိုပြီးလောက်ကန်ရမယ်ဟုတ်ကဲ့ bag ကိုတော့များရောက်သွားဖြစ်သွားမှာပေါ့ဟုတ်ကဲ့ဇန်နဲ့ export permit import permit နောက် quarantine အားလုံးဇန်နဲ့ process တွေကတော့ကြောင်လေးပဲဖြစ်ဖြစ်ခွေးလေးပဲဖြစ်ဖြစ်ကိုတို့တူတူပဲပေါ့နော်ဒီရောက်လာရင်တော့ quarantine ဆယ်ရက်ဒါပြီးမှပိုင်းစင်ကြီးရောက်တာပေါ့ဒါဆိုသားသမီးတွေနဲ့သားသမီးလိုဖြစ်နေကြလို့ပဲခေါ်လာတာပေါ့လေဆိုတော့သားသမီးတွေနဲ့ဆယ်ရက်လောက်တော့ခွဲခွဲရအောင်ပေါ့နော်အဲ့ဒီဆယ်ရက်အတွင်းမှာညီမတို့ကဒီ quarantine center နဲ့ကိုယ်နဲ့လုံနေရလားသူတို့ကိုယ့်ရဲ့တိလေးတွေကိုသူတို့ဘက်က report လေးတင်ပြလာမှာနေမကောင်းတာတို့အဆင်ပြေပါတယ်ဆိုတဲ့ဟာရောသူတို့ဆယ်ရက်အတွင်းမှာရောပါတယ်အကြောင်းပြပြီးပါတယ်လုပ်ပြီးလေဟုတ်ကဲ့ဒီဆယ်ရက်အတွင်းမှာကိုယ်ဆိုတော့ doctor ကမရှိဘူးအာလေမောဆင်းတာနဲ့သူတို့တက်မြှောက် quarantine center ရောက်သွားတာဟုတ်လုံးဝမတွေ့လိုက်ဘူးလုံးဝမတွေ့လိုက်ရဘူး crystal တော့မှ immigration မဖြတ်တယ်သူတို့က quarantine center ရောက်သွားတယ်သူကအရင် priority ရှိတယ်ရှိတယ်လူတွေဖြစ်သွားတာပေါ့နော်အဲ့တော့ဆယ်ရက်အတွင်းမှာတော့ဒီရှမ်းမာရေးကောင်းတာတွေတိလေးရဲ့ထူးခြားချက်တွေကိုတော့ report လုပ်တယ်အဖေရောလိုလမ်းပြောပြီးဟုတ်ကဲ့ email နဲ့နေတိုင်း report လုပ်တယ်ဓာတ်ပုံလေးပို့ပေးတယ်ခလေးကအစားစားတယ်ခလေးကရေတောက်တယ်အဲ့လိုမျိုးပေါ့ဒီနေ့တော့ဘာစားတယ်တော့တော်တော်ကောင်းတယ်လို့ပြောလို့ရအောင်နော်ဟုတ်ကဲ့အဲဆိုအခုတိလေးလည်းဒီရောက်လာပြီဆိုတော့ဘာပြောညီမပြောင်းလာတာစင်ကာပူကဆိုဘာပြောစင်ကာပူကအခုနိုင်ငံပေါ့နော်ဘာပြောကျွန်အကိုတို့မိုးစောတဲ့ time ကဟုတ်ရန်ပူတယ် one more country လို့ပြောတယ် hot country လို့ပြောကြတယ်အဲ့ဒါနေကိုတို့ကအခုဒီရောက်လာတာအေးတဲ့ခံနေစနေလာရှင်ကိုတို့ကဆယ်လောက်လာအေးနေတာဆိုတိလေးတွေအနေနဲ့ရောနိုင်ငံကူးပြောင်းရေမြေကူးပြောင်းမှာသူတို့တွေရင်ဆိုင်ရလဲသူတို့တွေကညီမဘာတွေဒီမှာညီမလက်ထက်ရောက်လာတဲ့အချိန်မှာဘာတွေပြင်လာရလဲပေါ့ဟုတ်ကဲ့အာသူတို့မရောက်ခင်ခရစ်စတအိမ်မှာကြိုပြီးတော့သူတို့ကြိုက်တတ်မဲ့အာအိယာလေးတွေယူနီတီဆောင်လေးတွေကြိုပြီးတော့ဆားထားပြီးရယ်နောက်ပြီးသူတို့အဲ့ခွန်တီကနေထွက်လာတဲ့အချိန်မှာတော့သူကစစ်စစ်ပြီးတော့ဖြစ်တယ်စစ်စစ်ပြီးတော့ဖြစ်တယ်ဆိုတော့တခြားစိတ်ကန်းပို့စရာတော့မလိုဘူးအဓိကသူတို့ဒီယာမြေဒီယာတီဥတုနဲ့ပေါ့နော်အာကိုက်ညီဖို့နေနိုင်ဖို့ပေါ့နော်အဲ့လေတစ်ချက်စောင့်ကြည့်ခဲ့တယ်
နောက်ပြီးတော့အစားအစာအစားအစာတွေမှာလည်းတချို့ကလေးတွေကအစာပြောင်းလို့ရှိရင်အနာကြီးမပြည့်တာတွေမကြိုက်တာတွေရှိတတ်တယ်ဆိုတော့သူတို့ကိုဒီ quarantine မှာကျွေးမဲ့အစာနဲ့အတူတူကိုကအရင်ကကျွေး train ခဲ့တဲ့အတွက်ကြောင့်လည်းအိမ်မှာလည်းဒီအစာပဲပြင်ကျွေးပြီးစောက်ကြရတယ်ဟုတ်ပါဘူးဆိုတော့အရင်ကြီးတော့အသိမပြင်ဆင်မဲ့ဒီကတော့အေးတဲ့နိုင်ငံဖြစ်တဲ့အတွက်နောက်တစ်ခုကခရစ်စတိုဒီမှာရောက်တဲ့အချိန်ကလည်းအာဟိုလွေဦးပေါ့နော်လွေဦးရာသီဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူးအရင်မအေးသေးဘူးအဲ့တော့သူကချစ်ချင်းချင်းရာသီဦးတဲ့အကြောင်းလေးဖြစ်တာပေါ့။အော်ချစ်ချင်းစောင်းနေရောက်တာမဟုတ်ဘဲနဲ့လွေဦးဆိုတော့တို့ပူတဲ့နိုင်ငံကနေလွေဦးနည်းနည်းပူနေသေးပြီးမှအေးသွားတော့နည်းနည်းတော့တို့တို့အဆင်ပြေသွားလို့ရပါတော့။ဒါကပြောရမှာပေါ့။ဒါပေမဲ့ဒီပထမဆုံးစောင်းကိုတော့တို့ဖျက်ကျော်ခဲ့ပြီပေါ့။အဲ့မှာတော့နည်းနည်းနှာစီးရလေးလောက်တော့ရှိနေတယ်ပေါ့။ဘယ်မှာတို့ကအပူနိုင်ငံလာတဲ့ကလေးလေးတွေလို့ပဲပြောရမှာ။အဲ့ဆိုတော့အေးတယ်အယုတ်တဲ့ခါရပေါ့။ဘာဖြစ်လို့အခုဒီမှာဒီတိချစ်တူတွေအတွက် share ရတဲ့အကြောင်းအရာတော့တော်တော်လေးသိဆုံးပြီ။ဟုတ်ကဲ့။စေစစ်တာတွေလည်းပါတယ်။ service လောက်ရတဲ့ process တွေလည်းပါတယ်။ပြီးတော့ဒီ relocation လုပ်တဲ့ကိုယ့်ဘက်ကိုမလုပ်ချင်လောက်ရမဲ့အပိုင်းလည်းရှိတယ်။တကယ်လို့ကိုယ်ကိုယ်တိုင်အားထုတ်ရမဲ့အပိုင်းတွေလည်းရှိတယ်။တော်တော်လေးပြည့်စုံသွားပြီပေါ့နော်။အဲဆိုတော့အဲ့တော့လည်းကိုကကျေးဇူးတင်တယ်။ဒါဆိုတော့ကျွန်တော်တိချစ်တူတွေနေနဲ့ဘာပြောအခု migrate တွေလောက်ကြတယ်ကျွန်တော်တို့နိုင်ငံတွေအခုပြောင်းရှိကြတဲ့အချိန်မှာကိုယ့်ရဲ့တာသမီလို့ဖြစ်နေတဲ့ဝေးတာတဲ့တိလေးတွေကိုကိုနဲ့တူတူခေါ်ကြကြမှာအားလုံးရဲ့ဆန္ဒပဲလို့ကျွန်တော်ထင်ပါတယ်။ဘာပဲပြောအခုကျွန်တော်တို့ရဲ့ sharing topic တွေကတော့လူချင်းချင်းတို့သိချင်နေတဲ့အကြောင်းအရာလေးတွေကိုအကုန်လုံးမိပါမဟုတ်တော့မှတချို့တဝက်တွေရော audience တို့သိရှိသိလောက်ပြီးထင်ပါတယ်။အခုမှပဲကျွန်တော်ကတတိရတယ်။အားလုံးသိချင်နေတဲ့အကြောင်းအရာတစ်ခုတော့ကျွန်တော်မေးဖို့ကြံသွားတယ်။ကျွန်တော်ညီမခရစ်စတယ်ကိုမေးကြည့်မယ်။ညီမခရစ်စတယ်ပြောပြလို့ရတော့ပြောပြလို့ရရင်တော့လူချင်းချင်းတို့သိရမှာပေါ့နော်။ဒီတော့အခုပဲအဆုံးတက်ဖို့ပြောနေရတယ်မှာတတိယပါဘူးနော်ဒါကတော့ privacy လို့ပဲပြောရမလားဟိုပြောပြလို့ရမှာတော့ဘူးမသိဘူးဟိုတကယ်လို့ညီမနေနဲ့အဆင်ပြေရင်တိချစ်တူတွေလည်းဘာပြောဒီဥစ္စာတွေတို့ important တယ်မှာပါတယ်ပေါ့နော်ဘာပြောဘလို့ပဲခေါ်ခြင်းခေါ်ခြင်းဒီအကြောင်းအရာလေးသိမှသူတို့ကချိန်လို့ရမှာအဲ့တော့ညီမကတကယ်လို့အဆင်ပြေလို့ share လုပ်ပေးနိုင်ရင်တိလေးတွေခေါ်လာတဲ့အချိန်မှာကုန်ကြစိတ်လေးတွေကိုအတိအကျမဟုတ်တော့အကျဉ်းချင်းလေးပြောပြလို့ရနိုင်မလားဟုတ်ကဲ့ရပါတယ်ဘာဖြစ်လဲဆိုတော့အမ်တရိတ်ဆန်ဆိုပေမဲ့လည်းကိုမိသားစုဝင်ဖြစ်တဲ့အတွက်အာကိုရဲ့တတ်နိုင်တဲ့ပမာဏနဲ့ချိန်ပြီးတော့ခေါ်လာရတာဖြစ်တဲ့အတွက်ကိုလည်းတိချစ်သူတွေလည်းချိန်ရမယ့်အမောင်လေးဖြစ်လိမ့်မယ်ပေါ့ဟုတ်တော့ဟုတ်ကဲ့အာ roughly ပေါ့နော်ဖြစ်စေကုန်ကြခဲ့တဲ့ခြေကတော့အမ် it's about 7.5for each. Oh, so around 2.5. So who want to bring the cake? So they need to calculate about that. Well, around estimate around there, right? It's about there. Oh, good, good. So, audience, yeah, in Singapore currency. Singapore currency. Well, no, that's why not teaching to be near or to do the.ခေါ်ခြင်းနဲ့ဆိုရင်တော့ကြိုပြီးပြင်ဆင်လို့ရပါဘူး။ဘာဖြစ်လို့ဒါကအကူကမေးတယ်မေးတယ်တော့ပြန်စဉ်းစားရတယ်ပေါ့နော်။တခါကြတဲ့ privacy မေးခွန်းတွေဖြစ်ပါလေကြောက်တော့ဒီမှာရင်ခဏောင်းကြည့်။ဘာဖြစ်လို့ပြောပြပြီးတာတော်တော်ကျေးဇူးတင်တယ်။ဘာကြောတော်တော်လေးပြည့်စုံပါတယ်။တကယ်လို့တချို့ဟိုတိချစ်သူတွေ audience တွေကအကူတို့ချက်ဘာကနေလာမေးရင်တော့တချို့အကြောင်းအရာလေးတွေညီမအကူ offline ပဲလာမေးပြီးသူတို့ပြန်ဖြေပေးလိုက်တော့မယ်နော်။ဘာကြောဒီနေ့လာပေးတာကျေးဇူးအများကြီးတင်တယ်။ဒါဆိုအကူတို့ audience တွေတို့နောက်ဆက်ရအောင်နော်။အော်ကျွန်တော်တို့ဒီနေ့တော့ဒီ topic လေးရတော့ဒီလောက်နဲ့ပဲကျွန်တော်တို့ရန်နာပါရစေ။နောက်အပတ်ဒီမှာလည်းဘယ်လိုအကြောင်းအရာတွေဘယ်လိုခေါင်းစဉ်မျိုးတွေကိုကျွန်တော်တို့ audience တွေအတွက်သိရှိရမယ့်အကြောင်းအရာတစ်ခုဘယ်လိုခေါင်းစဉ်တွေကိုကျွန်တော်တို့ဘေးကတင်ဆက်ပြီးတင်ဆက်လာအောင်လဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးနေတဲ့ဒီနေရာမှာကျွန်တော်တို့ဒီနေ့ topic ကိုအားယူလိုက်ပါမယ်။အားလုံးပဲ bye bye